ပြီးတော့ဒီရမှာတကောင်းနေအဲ့လိုတအားလို့တဲ့ကောင်နေမလေးရှားကောင်တွေကနော်အဲ့လိုမျိုးဆိုတော့ဒီ drop တွေမှာလည်းဒီလိုပဲသူတို့ပြန်ပြီးတော့ထွက်လာခဲ့တဲ့ခိုက်တဲ့မျိုးဒါပေမဲ့ဒီ English play ရတယ်ရပါပဲအဆုံးပြပြီးတော့မှအရာတစ်ခုလို့တော့ပြောရမှာဗျ။ကဲဘက်ဆော့3 series ရဲ့ game နဲ့မတူပါတော့ဖယ်ကွန် Now I got a Jagger out your Sabio Tari, Stormy Alamu, blessed the Shime, Namale, Levu Yare and Eta Murima. Fragile Glazier, Shime Solution, Ora, a stand, a disability, Alamu, Magic Power Yare, the Dolim Yarebia. I do a journal. Franaya, when I'm a Fred Rindy, and the lady, the stand is a Lori, Satan is a Lori Danu, a Miai, Kayaburu Shidevo, not Dijagule, Naga Valentina, Akinshi Sherry Stride, Glazier, Frigid Glazier, and Epinabio. Tasi Dwanemla, and I'll tell you a chia bome. Ali gave me the panchari or general Amyari Obama Biosi, I think Malu, or not Dianibe, Pomade Dwane, and the Damari of Pinne, Energy Russian Town, Palatina Akinshe, Sherry Strike, Nagapalaga Kiddies, yes, Sobolone, Amatapaka, Jens, Piamio, Foba came, a P7, First Belaguro, Jau Dwane gave Abi. The first black on side of the yellow, the Pamela General Blast, the Breeze, the Dutch House, the Blue, Stromy, or Rusty, and a Twilight. Now, my current in the trace lap and Zoe can I get a kind of group PSM, Belladina, I can see Sherry Strike, Namala Yushan, and a blood drink for Ramic, Pion, I get a kind of cream, a body block, can I get a kind of cream, a first start in Europe, Fago Esport, Sadamir Yashi Dog, and Namala Trace Lali, open a design in a BMU big as we met so great furious dive, I'm a PSM, Migu Lama Nagono, Piabu, I can shell in a Piatta in a way. Kiddies, mobility dropped into Kumaro, Fago Esport, same PNL of Yoa, maybe. Ali game intro by it, Tadayashi Muri, Language Rune, and Matt Wayne, Spanish model of Fagon Esport, Sudden Video, Atazi, Yashi Tage, Namata Pagale, says again, no longer the Runin, Kima Piyaji, Nama Legend or Dajanga Monstari, Apiwa Yashi is with Udi Jadin and Dube, Rajayas Bagaro, Shams Nestromi, Dosha or Chi Taiwano, Nama Breeze, the Piamio Pidari, PSM Shake, Nama Soblon Damage, I'm a fresh Ali, Pianreta will a second in the Chuza game, Stromi, Autorage Matun in the passive to Jan the Avia, Adrajan overall, do have your life. Like that resolution, as you know, in a young year. A simple name are all Mahoba, no, Alumuria, she, eh? Dame, the PSM in a Baladina Yarajem, do your move manga, to the legion or little you up here as you can ask him, you're Yarabia. Do our all, do your depressive and in a general PNG version of Valentina, the Padia Zalma, the Padia Hero Retail, experience bono, Lebemiani at Chinimurima, to be it. Damage at 30% go spare bam in it, Piamio Yarabia. I don't know, regeneration, Congo, regeneral Pianare, Trisla, Penadizo. ဘာမစမလေးဖြတ်တားထားရတယ်ပဲခရန်နဲ့လင်းနေမှတ်ချက်မှာအသာရဖို့ကြိုးစားနေပြနည်းနည်းလေးရမ်မီရဲ့ယူရှောင်းကောင်းပါပြီးတော့တွားချမယ်ဆိုရင်တော့6ရက်ဖရက်ချာတွေကနောက်ပိုင်းဘက်လိုင်းတွေကိုတောင်းလျှောက်ဆူသလိုဝင်လာနိုင်တဲ့အနေအထားမျိုးလေးတော့ကျွန်တော်တို့တွားပြီးတော့တွေ့ရတယ်ဗောနော်အဟိုးကိုင်ဒန်ဝင်းပြပါလာကဒမ်ဂျ်တွေဖျူရီယပ်ဒိုင်းဆော့ဂရိတ်ဒရဂွန်ဒီဆော့ဘလုံးကိုင်ဒန်
ကျွန်တော် Red Giants အနေနဲ့ပြန်ပြီးကြည့်မယ်ဆိုလို့ရှင်လက်ရှိမှာတော့နည်းနည်းလေးသူတို့စပြီးတော့ game 2မှာရုံးတော့ရုံးကန်နေရတယ် EDF နဲ့နောက်ကပါလာခဲ့တဲ့ဒပွဲတို့ draft တွေလုံးဝ goal လေးမှမတားတောင်ထုတ်ခဲ့တဲ့ changer draft တွေကို disability မဟုတ်ဘဲနဲ့ sustainable နဲ့ despair ban draft တွဲပြီးတော့တည်ခဲ့တဲ့ Falcon Esport ရဲ့ early game minute ban တွေကလှပနေလို့ကျွန်တော်တို့ပြောရမယ်နောက်မှလည်း cycling eagle တို့KDS ပြန်ပြီးတော့ပေးထားခဲ့ဆိုပေမဲ့ NL လေးတော့များတယ်ဗျ shot damage တွေများတယ် overall twist လာပနေဆို backline control မှာ3 man တစ်ဖက်က breeze နဲ့ပြန်ပြီးတော့ခဲထားတယ်နောက်မှ reverse threat 3ချက် hammer damage တွေမှာ ramic ထပ်ပြီးတော့ပေးထားတယ်ဗျနောက်က fragile ထပ်တွဲထားတယ်မှာ dust တကမှာထပ်ချသွားခဲ့တဲ့ character တစ်ခုမှာ PA 7ပြန်ပြီးတော့ 4 back ထားခဲ့ပေမဲ့ 2 man down ဗတ်တကူတော့ red giants ရရှိသွားခဲ့တဲ့နောက်မှာ second target ကိုတော့ချက်ချင်းဆိုသလိုပဲ red giants ပြန်လာပြီးတော့ရောက်သွားနိုင်ခဲ့ပါပြီနည်းနည်းလေးတော့ early game intro ပိုင်းမှာတာခဲ့တဲ့အရာတစ်ခုကို second target မတိုင်ခင်ဗတ်တေမိနစ်အပိုင်းချတယ်သူတို့ရဲ့အလဲပြောင်းအနေနဲ့အတူပဲ Red Giants ကဆက်လက်ပြီးတော့ရရှိသွားခဲ့ရဆိုတာမျိုးတော့ကျွန်တော်တို့သွားပြီးတော့တွေ့နေရတယ်ဗောနော် Falcon Esport အနေနဲ့ပြန်ပြီးတော့ကြည့်ရမှာကလက်ရှိအခြေအနေတစ်ခုမှာနောက်ဘယ်လန့်ပြန်ပြီးတော့ဖြစ်လာတဲ့အနေအထားမျိုးမှာလည်းနည်းနည်း
ဒီတော့ပိုပြီးကောင်းမွန်တဲ့ sustainment ဘာနေ mobility ဘာနေပြီးတော့မသိသောစီကကျွန်တော်တို့မျောလင်းလို့ရနေအောင်မလားတိတ်မလွယ်တော့ဘူးဗျနိုလန် damage ထွက်လာပြီအင်နိုစင်ရဲ့ channel က damage ထွက်လာတဲ့ခိုက်တံမျိုးတွေမှာတစ်ဖက်က storm ရဲ့ aurora တွေလည်း damage ထွက်လာပြီဆိုတော့ kids အနေနဲ့အရင်ဂျက်ကဲထဲမှာသွားပြုတ်လို့မရတော့ဘူးဗျ concede normal shutdown flicker တွေ့ရတယ်အောင်မလား death channel ကတဲ့ခိုက်တံတစ်ခု energy eruption တွေပြန်ပေးထားတယ်တစ်ဖက်မှာလည်း breach တွေ blast တွေပြန်တွေ့ထားတယ် cycle eagle gardenway furious star dragon တွေပြန်ပေးအောင်မလား soul grip portfolio တွေမှာ fracture တမ်းပြီးတော့ kids အနေနဲ့တန်းကြသွားပြီဗျ channel က yans grow falcon esport 1-for-1 ပြန် trade ခဲ့တဲ့နောက်မှာတော့ energy eruption တွေ taunting လိုက်ပြီးတော့ပြေးခဲ့တယ် normal shutdown လေးတွေတစ်ဖက်ကလည်းပြေးစမပေးတော့ဘူးကြိုးစားနေတဲ့ခိုက်တံတစ်ခုမှာ current အနေနဲ့ drizzle penalty zone လေးပြန်ထောင်းထားရတယ်ပဲနောက်က fracture လေးပြန် furious star petrify remix so grid အမ fracture ပြန်ခံရင်းတယ်ပဲ 1-for-1 ပြန်ပြီးတော့ trade လိုက်ရပါသေးတယ် oh my gosh ဒီ hero key လေးရလိုက်ပြီးတော့ကျွန်တော်တို့အစင်သာပြေးခဲ့မယ်ဆိုလို့ရှိရင်တော့နည်းနည်းလေးတော့ဘာပြောပြော hero key ပြန်မပေးရခဲ့ဘူးဆိုလို့ရှိရင်တော့ဒီအော်ပလီတစ်ခွက်ကလည်းလည်းအဆင်ပြေလို့ပြောရမှာပေါ့နော် Furious Type Petrified Duel လုံးကအဆင်ပြေခဲ့ရပြီ Ram မိတ်လည်းပြန်ကြခဲ့ဆိုတော့ Nolan နေနဲ့ 113k ဒီသူ့အနေနဲ့သွားပြီးတော့အဆင်ပြေနေတယ် Yang နေသားမှာ800လောက်ဒီကိုစပြီးတော့တားတဲ့အတွက် Hannah Strike နဲ့သူ့အနေနဲ့အဲ့လိုမျိုး Malefic Roar ဆက်သွားဖို့လည်းရှိတယ်ဗျာတစ်ဖက်မှာတော့ Feather Heaven ပြီးတဲ့အချိန်မှာ Attack Speed ဖဏ္ဍနောက်မှလည်း Holy Crystal ကိုတော့ Chang ခဲ့ပြီးရမယ်ဆိုတော့ Chang ခဲ့စီက Magical Damage ကတော်တော်လေးကိုများလာဖို့လည်းရှိနေပါပြီchange damage ကတော်တော်လေးတော့မရမယ်เนาะနောက်ပိုင်းမှာလည်းကျွန်တော်အဲ့လိုမျိုး attack speed adder တွေမှာထည့်ပြီးတော့ကျုံးမယ်ဆိုရင်တော့သူပြစ်တဲ့ basic attack physical area ဆိုလုံးဝနာကျင်လာပြီး crystal throne ကိုရိုက်ခွဲရအနေထားမျိုးတွေ tower push တဲ့အနေထားမျိုးတွေမှာ damage တကယ်ကိုများပြားလာမယ်အနေထားမျိုးလို့ပြောမှာ change shower ခင်းလာတယ်ပြေးစင်မတန်းပြီးတော့ကျသွားတယ်ပြောတော့မှာပါလာခဲ့ cycling eagle head wing energy reaction မှာထပ်ပြီးတော့ skill ပြန်တန်းထားခဲ့ပြီးတော့မှာ from in နဲ့ blast ထပ်ပြီးတာနဲ့ pressure backline control အောက်မှာ bending နဲ့ stanley ပြန်ပြစ်ခဲ့မြဲ hammer 3 ချက်တွေအောက်မှာ channel ခဲ့တဲ့ ramic ကိုထပ်ပြီးတော့ innocent အဆုံးသတ်ရင်းနဲ့ပဲတတ်တာတယ်ဟိုပါ red giants ဆက်လက်ပြီးတော့ရရှိသွားဖို့ရရှိနေခဲ့ပြီဗျကဲလိုင်းရဒီလိုအချိန်မှာလာပြီးတော့လက်နေတယ်မလက်ပါနဲ့နော်မလက်ပါနဲ့ပွဲရရှုံးနေရကြာလိုင်းလက်ရင်တော့ပို့ပြီးတော့လောင်လိုက်မယ်လက်ရှိချိန်တွေကတော့ first starter ကိုပေးထားခဲ့ရပြီမယ် second starter third starter အကုန်လုံးကိုတော့ red giants ဆက်လက်ပြီးတော့ရရှိထားခဲ့တဲ့ခန္ဓာတစ်ခုမှာ sense ရဲ့ fracture တွေကလည်း backline တွေရောက်လာခဲ့ပြီးတော့တစ်ဖက်မှာလည်း free fan ရရှိထားခဲ့တဲ့ innocent ရဲ့ချန်ကန်နေနေရလဲ first tower ရေအကုန်လုံးနှလင်းစလုံးမှာသူ့အနေနဲ့သွားပြီးတော့ယူပေးထားအဓိကတော့သွားနေတဲ့ခြေတွေကိုတော်တော်လေးတော့မိုက်တယ် Trisla Penalty Zone အနေငယ်လွဲချော Penalty Zone လေးကို cramp ပြန်ပေးခဲ့ရင်ပဲ PA7 Shelly နဲ့ပြန်ပြီးတော့အဆုံးသတ်ပေးထားပါတယ်နောက်မှလည်း Stormy backline မှာတော့ Breeze တွေ Blast တွေ Glacier တွေပြန်ပြီးတော့ပေးထားတယ် Stand in out မှာတော့ and target တွေပြန်ပြစ်တယ် Everything was oh Spaggers တင်းညာကောင်းနေဗျာအဲ့ဒါကြီး Stormy Flicker right turn ကြီးကုန်ပြနေနေပဲအပြစ်တော်ကဗျာချက်တို့ရှောင်ပြသွားခဲ့တော့မတော့ Falcon Esport Hugo တကောင်ပြင်ပြီးတော့ပြန်ရမယ့်ခွင့်တစ်ခုကလက်လွတ်ထားရတယ် Furious Type Petrify Soul Grid Dragon Tail Damage Trail လုံးနေအောက်မှာ Terrify ပြန်ဖြစ်နေခဲ့ရန်တကောင်မှာထတ်ကြရင်လည်းပဲ Hugo နောက်တကောင်တော့ Falcon Esport ပြန်လည်ပြီးတော့တင်းပိတ်ထားနိုင်ခဲ့ပါပြီဒါပေမဲ့ Innocent ရဲ့ Channel လုံးဝ Fully Power Spike တော့ဖြစ်နေတယ် 201KD အပြင်ကိုမှ Tower တွေလည်းရရှိထားခဲ့တယ်ဆိုပြီးအချက်ကြောင့်ပဲ Blood Wings တွေရောသူ့အနေနဲ့Holy Crystal River ထပ်ပြီးတော့သွားမယ်အနေထားမျိုးတော့ဖြစ်လာတယ်ဗောနော်ရှိရရမ်းများတယ်နောက်မှလည်း shower လေးထပ်ပြီးတော့ခင်းထားခဲ့ innocent PSM ကိုတောက်လျှောက်ရေချိုးပေးနေခဲ့တဲ့ damage တွေအောက်မှာတော့ fracture လေးထပ်ပြီးတော့ပေးရတယ်ဗျနောက်မှလည်း major first tower ကို six လာပြီးတော့ try နေတယ်ဆိုပေမဲ့ red giants four back သွားခဲ့တဲ့နောက်မှာတော့ Falcon Esport now again မှာ 1.3k လောက်ထိတော့ minimize ပြန်ပြီးတော့လှုပ်လာနိုင်တယ်ဒီချက်ကတော့နည်းနည်းလေးအဆင်ပြေတယ်ဆိုရက်ခံစားချက်မျိုးလေးတော့ကျွန်တော်တို့သွားပြီးတော့ရနေတယ်ဗောနော် Falcon Esport ကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လက်ရှိမှာတော့နည်းနည်းလေးဒီတက်ပို့ပြီးတော့တက်ရက်တဲ့ spare casting မျိုးတွေတော့ပြဖို့လိုအပ်တယ်ဥမာ Moskov forward သွားပြီးတော့ Abiza Wolf နဲ့ပိုင်ပါတယ်ဆိုရက်ဆုံးမချက်မျိုးတက် Moskov ပါပြဖို့အတွက်အသင်းစောင့်နေတာမျိုးဆိုလို့ရှင်တော့နည်းနည်းလေးပို့ပြီးတော့အဆင်ပြေမလားလို့တွေတစ်ဖက်က Stormy တို့ Innocent တို့နောက်ကပါလာခဲ့ Cram တို့ရဲ့ spare casting တွေကတကယ်ကိုတက်ရက်နေခဲ့တာဆိုတော့တမန်ကရှန်ကသွားနေခဲ့တဲ့ better saturation မျိုးနဲ့ရတော့ပြန်ချဖို့တော့များတယ်နောက်မှလည်း Glacier လေးတွေကင်ထားခဲ့တဲ့Aura ဒီလေသူ့အနေနဲ့ Undead ဆော်ရခဲ့တဲ့အခြေအနေတခုမှာသူ့အနေနဲ့ပြန်ပြီးတော့ကြည့်ရအောင် Shadow Flake of Glacier Grid Damage တွေအောက်မှာ Ramic တန်းပြီးတော့ပြတ်သွားတာဗျာဘာမှကိုလောက်ခွင့်မရလိုက်ဘူးဆိုရဲနောက်မှာတော့ Falcon Esport First Law ရဖို့ဆိုတော့တကယ်ကိုခက်ခဲတဲ့အနေအထားမျိုးတော့စပြီးတော့ဖြစ်လာတယ်နောက်မှလည်း 4x4x5 အခြေအနေတခုမှာတော့ Red Giant ပြန်ပြီးတော့ထိန်းထားရတယ်ပဲနောက်က Breeze တွေ Blast တွေ Dodge Shot ဆိုလို Trigger Star ခဲ့တဲ့ Stand နေမှာ Aura K
KDS ကောင်းကောင်းရနိုင်ထားပြီးရပြမေယာဖတ်စတာဘက်ကိုလည်းဒီဖန်ထားမဲ့ခိုက်တယ်မျိုးမှာဘင်နီယမော့စကော့အော်ဒရစ်မှာအော်ရက်စတန်နေကြောင့်သူ့အနေနဲ့အရင်ပြလို့တော့မရသေးဘူးနောက်မှလည်းရှတ်တာလေးတွေဖမ်းထားပြီးဂျန်နေကဒက်စ်ကိုဖရက်ချာထပ်ပြီးတော့ပေးရတော့ဟင်းမဟမ်မာပင်နီဇိုပေးမလားဂိုင်ဒန်ဝဲပြန်ပြီးတော့ခုံနာကရှာဝါတွေထက်ကင်းသားရဲ့ဒမ်မေ့ဂျ်အောက်မှာအင်နိုစင်နေနဲ့ဘက်လိုင်းကွန်ထရိုးထပ်ပြီးတော့ပေးထားရတဲ့ပဲလော့ဘီကနေခိုင်တာတခုဂိုင်ဒန်ဝဲနဲ့နောက်တစ်ချိန်ပြန်ပြီးတော့ဝင်လာတဲ့ဒက်စ်ရီထရီဘူရှင်းမှာဒက်စ်ပြန်ရလာတဲ့ဒမ်မေ့ဂျ်အောက်မှာဖရက်ချာထပ်ပြီး energy irruption အောက်မှာတော့ Falcon Esport တောက်ရှောင်းထပ်ပြီးတော့အဆုံးသတ်ထားရတဲ့ပဲ crown မှာထပ်ပြီးတော့ pass ထုတ်ခဲ့တဲ့နောက်မှာလော့နဲ့အတူပဲ Hurricane တကောင်ရော Falconဆက်လက်ပြီးတော့ရောက်သွားနိုင်ခဲ့ပြီ။ဒါမှမဟုတ် fracture လေးပြန်ပေးခဲ့ရင်ပဲ buff ကိုတော့6ပြန်ရခဲ့တဲ့နောက်မှာ channel က shutter breeze တွေ blast တွေတစ်ဖက်က stormy ပြန်တွဲထားခဲ့ရင်ပဲဒီ first low တော့ red giants ပြန်လည်ပြီးတော့ four back ထားပါဦးမယ်။လုံးဝဒီ retribution တစ်ပေါက်မှာတော့ Falcon Esport အနေနဲ့ dash တော်တော်လေးကိုအဆင်ပြေသွားခဲ့လို့ပြောရမယ်ပေါ့နော်။နောက်ပြင်းတွင်းပွဲတွေမှာလည်း dash ရဲ့ retribution ကတော်တော်လေးဟိုတက်ရက်ခဲ့တယ်ဆိုတဲ့အနေအထားမျိုးကိုကျွန်တော်တို့သွားပြီးတော့တွေ့ရမယ်။ဒီပွဲမှာလည်းသူအနေနဲ့ကျွန်တော်တို့ရှေ့ရ front line ကနည်းနည်းလေးဖန်တီးပေးနိုင်ခဲ့တဲ့အနေအထားမျိုးတွေမှာ furious type battery fan တွဲလုံးနေနောက်မှာလည်း spear stand နဲ့အဲ့လိုမျိုးပါလာခဲ့တဲ့ cycling eagle တွေအောက်မှာတော့ retribution right time ပြရခဲ့တဲ့နောက်မှာ first low တော့ falcon နဲ့ဆက်ပြီးတော့ရလိုက်ပြီ low banishing နေနဲ့ရတော့ never gap 3k နေပါလောက်ထိတော့ပြန်ပြီးတော့ minimize ဖြစ်လာတယ်ဆိုတော့သူတို့အနေနဲ့ balance ကတော့ပြန်ဖြစ်လာခဲ့ပြီဗျာ red giants နည်းနည်းလေးတော့စဉ်တော့စဉ်းစားမယ်ပေါ့နော် second tower တွေအကုန်လုံးကိုလည်း bane နေနဲ့ပြန်ရဖို့တော့မရတယ်တစ်ဖက်မှာလည်းbless lady hostile bless lady breeze lady kind eye နဲ့ပဲ stormy ရတော့နောက်က backline တွေကနေကောင်းကောင်းကြီးပဲ spray တွေထားပြီးတော့ပြီးနေရပါတော့ဆိုတော့ overall သွားပြီး aim မှုဆိုတာမျိုးတဲ့ five to five မှာ nine movement ပို့ပြီးတော့ကြိုးစားတင်တယ် second tower အကုန်လုံးကိုတော့ falcon esport ပြန်လည်ပြီးတော့ရယူထားနိုင်ခဲ့ပြီဆိုတော့နောက်မှာမြေတို့ရဲ့အတိုင်းပဲ game number 2မှာတော့ပြန်လည်ပြီးတော့ပုံမူတာလွန်တဲ့ saturation တစ်ခုကိုတော့ဖန်တီးသွားနိုင်ခဲ့ပါပြီစဉ်တော့စဉ်းစားကြရပါဗျာနော်အဓိကတော့ကျွန်တော်တို့နည်းနည်းလေးဘယ်လိုပြောလဲလေးစပြီးတော့ red giants ဘက်ကရုံးကန်ရတဲ့အနေအထားမျိုးလေးတော့သွားပြီးတော့ဖြစ်နေဒါမဲ့ဥပမာပြောတာဒါကျွန်တော်ကန်ဒီကမ်မ 100% ပြောလို့ရတဲ့အခြေအနေမျိုးတော့မဟုတ်သေးဘူးဗျဘာလို့လဲဆိုတော့ cycling eagle backline ကိုပြင်ပြထိန်းထားတယ် shutter လေး one stand နဲ့ furious die dragon team မှာ party fine နဲ့ပြန်ခဲထားဖို့လို့ကြိုးစားနေတယ်ဆိုပြီးအောင်စင်းလို့တော့အရင်မရသေးဘူးဗျ six ကိုသွားပြီးတော့မြေနေခဲ့ပြီနောက်မှလည်း saw blon ပြန်ပြီးတော့ပေးရတယ်တစ်ဖက်မှာလည်း six ချက်ချက်လိုက်ခဲ့တဲ့ trailer penalty backline control မှာ two man fracture breeze glacier တွေအောက်မှာ three man stand နဲ့မတည်သေးဘူးဆိုတော့ ramitan ချက်တော့ backline control everyday what ရချက်တွေအောက်မှာ psm crown တော့တက်ပြီးတော့အဆုံးသတ် fracture မှာ channel က yans ကိုတက်ပြီးတော့ psm double key shade တွေနဲ့တက်ပြီးတော့အဆုံးသတ်ပြီးရဲ့နောက်မှာ now gap the 2k niva လောက်ထိယူတော့ falcon esport ပြန်လည်ပြီးတော့အသာရရှိလာခဲ့ပြီလို့ဖြစ်ပါတယ်ကျွန်တော်က Red Giants သူတို့အနေနဲ့ bounce back battle တခုကိုပြန်လုပ်ပြဖို့ကြိုးစားခဲ့ပေမဲ့ Spellcasting တက်ရက်သွားခဲ့တဲ့အနေအထားမျိုးတွေမှာတော့နည်းနည်းလေးပြန်လည်ပြီးတော့နှိပ်ပါလာခဲ့တဲ့အခြေအနေတခုကိုကျွန်တော်တို့ဆက်ပြီးတော့တွေ့နေရတယ်။ Shine ခဲ့ရတော့အခုချိန်တွေ2 or 3 KDA တခုနဲ့အတူပဲသူ့ရဲ့ individual အရင်တော့တော်တော်လေးကိုအစင်ပြေနေသေးတယ်ဆိုရယ် network different မျိုး network gap မျိုးတော့ passion ထားရလို့ကျွန်တော်တို့ပြောရလိမ့်မယ်။ Falcon Esport တွေလည်းကျွန်တော်တို့ပြန်လည်ပြီးတော့ကြည့်လိုက်မယ်ဆိုလို့ချင်း network gap မှာ 2K ကျော်ကျော်လောက်ထိတော့ဆက်ပြီးတော့တာလာခဲ့ပါပြီ။ဒီတိုင်းဆိုရင်တော့မစိုးဘူးလို့ပြောရမယ်ဗျာနော် Hannah Strap PY Oracle နဲ့ Dominant Ice တပီးထားခဲ့တဲ့အနေအထားမျိုးတွေမှာ Moskov ဒီလဲ Bin နေနဲ့ Crochet Side Demo Header Golden Step Rose Good Media ပြီးခဲ့လို့ပဲနောက်ထပ် Sea ဘက်သူ့မှာ Malefic Raw ထပ်ပြီးတော့သွားနေခဲ့ပြီတစ်ခါမှလည်းချားခဲ့ရအဲနော် Golden Step Demo Header တောက်လျှောက်ထည့်ပြီးတော့ Basic Attack Damage တွေနဲ့ထိုင်ရိုက်နေခဲ့တဲ့ Backline Damage တွေကိုတော့ Front Line ကယူရှောင်းနဲ့မာတိရာရဲ့ Garden Win အနေနဲ့ Fredrin အပြန်လန်တစ်ခါတည်း Save ခဲ့ပြီးတော့တစ်ခါတည်းရောက်ပြီးတော့ကြိုးစားနေတယ်နောက်မှလည်း Bin ဒီဘက်ကိုဆက်ပြီးတော့ user ပေးရတယ်ဆင်းနေတဲ့ fracture retribution damage တော့မဟုတ်ဘူးကလ stormy ပြန်ထိန်းထားဖို့လိုရှိတယ်ဗျနောက်မှလည်း garden wind ထပ်ပါလောက်မလား energy irruption fracture damage တော့ cycling eagle နဲ့ key days ပြန်ပြီးတော့ပေးရခဲ့ပြီနောက်မှလည်း bendy dash shot ဆိုလို့ပြစ်ခွဲနေခဲ့ damage of all sex drizzle upon the backline control glacier damage တော့ moscow spear stand bendy ပြစ်ချနေအောင်မှာတစ်ခါတော့ two man down များနေခဲ့တဲ့ character တခုမှ bendy double key နဲ့အတူပဲ low တော့တစ်ဖက်က red giants ပြန်လည်ပြီးတော့လဲလဲနိုင်သွားခဲ့ပြီဗျsays အနေနဲ့လုံးဝအတေခံပြီး sacrifice ပြီးတော့ဝင်လာခဲ့တဲ့ objective battle တစ်ခုမှာတော့ fracture retribution တွဲလုံးဒီတစ်ဖက်က friend ring ထပ်ပို့ပြီးတော့တိကျသွားခဲ့တဲ့နောက်မှာ hero game အနေနဲ့ benny dabake ပြန်ရလာတယ်ဆိုပေမဲ့ low တော့ဆက်လက်ပြီးတော့ falcon esport ပြီးတော့ပြေးထားလိုက်ရတယ်ဗျနောက်မှလည်း low ကချက်ချင်းစုပြီးထွက်လာခဲ့တဲ့ character တစ်ခုမှာ red giants တို့အနေနဲ့ပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ထင်တယ်လောက်ကြီးတော့ low နဲ့အတူ follow up လုပ်လို့တော့တိတ်မရနိုင်သေးဘူးနောက်မှလည်း benny ရှာဝလေးတစ်ဖက်ပြန်ပြီးခင်းသားခဲ့ damage ကို low car တိုင်းနဲ့ပြန် four ပတ်လာခဲ့တဲ့မှာ ramic တီလိမျိုးပါလိပဲ cycling eagle shutter energy irruption မှာ two man blaze control မှာ three man backline တော့တချို့သူထိမ့်ပေးတဲ့ prime wave တွေနောက်က blaze တွေအောက်မှာထပ်ပြီးတော့ထိမ့်နေတဲ့မှာရှာဝခင်းလို့တော့မရသေးဘူးဗျာ falcon esport ပြန်လည်ပြီးတော့ four pack ကိုလိုအပ်နေခဲ့တဲ့အခိုက်အတန့်တစ်ခုမှာတော့ red giants over extend ပဲတခုစပြီးတော့ပြကျင်တယ်နောက်မှလည်း innocent outrage ကပါလာခဲ့တဲ့ chain shower damage တွေအောက်မှာလုံးဝပဲ
physical attack physical ရော magic magic power ရောအရင်များနေတာဖြစ်တဲ့အတွက်ထင်တယ်လို့ကြီးတော့လွယ်တော့မလွယ်သေးဘူးဗျ shutdown နဲ့ဖမ်းလာအောင်မလား arcane shade shadow strike ကို PA7 ပြန်ပေးထားရတယ်ပဲ red giants law bandage မှာ knock out 4k ပြန်ရခဲ့ပြီမဲ့ knock out မှာ 2k goalie နဲ့ falcon esport ထပ်ပြီးတော့ရထားခဲ့မှသေးတယ် for the fight may first star ကို red giants ပြန်လည်ပြီးတော့ရယူထားခြင်းခဲ့ရဆိုပေမဲ့ falcon esport အနေနဲ့ဒီ third law ကိုမဖြစ်မနေပဲရရှိဖို့တော့လိုအပ်နေခဲ့ပါပြီဒီနေ့လို့စဉ်းတော့စဉ်းစားရမယ်ပေါ့နော်အဓိကကျွန်တော်တို့ law bandage မှာပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်း guide wing ပါလာတယ် energy eruption တွေပါလာတယ် moscow spear stand တွေပါလာတယ်လို့တစ်ဖက်ကလည်း shower တွေလုံးဝဒီ glacier တွေနဲ့ပြန်ခဲထားပြီးတော့ magic damage တွေ right time တွေပြီးနေရဆိုတော့ falcon တွေလည်းအရင်ဒါ over extend လိုက်ချလို့တော့မရသေးဘူးဗျလိုက်ချတဲ့အခြေအနေမျိုးတွေမှာ mage တွေကလုံးဝ area control mage တွေဖြစ်နေရပေါ့နော် chunk damage ပေးတာမျိုးဖြစ်ဖြစ် slow effect သွားပြီးတော့ပေးတာမျိုးဖြစ်ဖြစ်နောက်မှပါလာခဲ့တဲ့ဒီ Frederick ဒီ glacier ရဲ့သွားပြီးတော့ aura stand ပေးတာမျိုးဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးတွေသွားပေးတဲ့အချိန်မှာကျတော့လုံးဝ counter attack လုပ်ချင်တဲ့ Falcon Esport နဲ့ Dawson ဆိုသူတို့ပဲပြန်ပြီးတော့တန့်သွားတယ်ဆိုတော့ momentum မျိုးကိုတော့ကျွန်တော်တို့စပြီးတော့တွေ့ရတယ်နောက်တော့45 second မှာ Mayer first direct ကို advantage အနေနဲ့ရှိနေခဲ့သေးတဲ့ Falcon Esport now get မှာ 2.5k goal leading ဆက်လက်ပြီးတော့ဦးဆောင်ထားရင်းနဲ့ပဲဒီ loss ရမယ်ဆိုရင်တော့ gain နဲ့မတူဘူးမှာတစ်ခါတည်းပဲရိုက်ခွဲလို့ရတယ်ဆိုရင်အနေထားမျိုးတော့သွားပြီးတော့ဖြစ်နေလိမ့်မယ် all in mega ပဲကြံရှိနေခဲ့တဲ့ red giants အနေနဲ့ရလေဒီ loss ရဖို့ဆိုတာသူတို့ရဲ့အိမ်မက်တစ်ခုတော့ဖြစ်လာပြီဗျအကယ်၍ဒီ loss သာရခဲ့မယ်ဆိုရင်တော့သူတို့ဒီ turning point တစ်ခုကိုတော့ဖန်တီးသွားနိုင်မှာဖြစ်ပါတယ်နံပါတ်တစ်ခုက blast တွေ breeze တွေပြင်ပြီးပေးတာ fracture တွေတော့ပြီးသွားပြီတော့ damage တွေမှာပြင်ပြီးပေးတာ cycling e က garden wall shower လေးပြင်ပြီးတော့ခင်းထားတယ် channel ကရမ်ကိုလိုက်ပြီးတော့အဆုံးသတ်ချင်ခဲ့မယ် shatter damage တွေအောက်မှာ two man stanley ပြန်ထိတိုင်းနေပဲ red giants ပြင်နေပြီးတော့ four back သွားခဲ့ပါပြီနောက်မလဖဲကို e-sport ပြန်ပြီးတော့ကြည်သားနေတယ်ပဲ recall လေးပေးထားခဲ့တဲ့အခြေအနေမျိုးတွေမှာ fracture လိုက်ပြီးတော့တွဲထားတယ် promo one form တော့ PA7 ပြန်ပြီးတော့ပေးထားရတယ်ဗျ holy crystal တော့ platina ပေးထားခဲ့တဲ့မှာ PA7 ရဲ့ magical power တွေတစ်ချက်ပြန်ပြီးတော့စောင့်တော့စောင့်ကြည့်ရမယ်ပေါ့နော်နောက်မလ moscow ပါလာခဲ့တဲ့ချက်တစ်ခုကြောင့်မဘင်းနီနေ backdoor strategy များသွားရိုက်မလားစဉ်းတော့စဉ်းစားစရာပဲဗျ backdoor strategy ရိုက်မယ်ဆိုရင်တော့စိုးတော့မစိုးဘူးပေါ့နော်အဲ့လိုမျိုးလေးသွားပြီးတော့ရှိရပါဦးမယ်Backdoor. Backdoor strategy. Now, we're going to talk about the solution. We're going to talk about the technology. We're going to talk about the technology. We're going to talk about the blood to go for. We're going to talk about the blood to go for. We're going to talk about the backline control. We're going to talk about the furious die, soul grid, dragon tea, backline control. Fracture. We're going to talk about the fracture. Glacier damage. We're going to talk about the death charge. We're going to talk about the guide away. We're going to talk about the season. Blood in order to be passed. Shower. Oh, my God. Now, we're going to talk about the sound of the ramming. We're going to talk about the shower. We're going to talk about the damage. We're going to talk about the ramming. We're going to talk about the channel. We're going to talk about the shutdown. We're going to talk about the channel. We're going to talk about the channel. ဖော်မီအဆုံးသတ်ရတယ်ပဲကျန်နေတဲ့ desk မှာ mega key by innocent တို့ red giants ဆက်လက်ပြီးတော့ရရှိသွားခဲ့ရတော့မှာ four man down ဘယ်တော့တကူနဲ့တို့တက်လော့ထပ်ပြီးတော့ပေးလိုက်ရတယ် falcon esport အနေနဲ့ကတော့ red giants တင်ရ 2-0 ရိုက်ခွင့်မဲ့တန်တကူကိုခံရဖို့တော့များနေပြီ innocent right hand လေးပဲ win talker ထပ်ပြီးတော့ပေးလာခဲ့တဲ့ခက်တာတကူမှာ crane chrysler penalty zone နောက်ကနေပါလာခဲ့တဲ့ 5% saturation damage အမ lock control ထပ်ပြီးတော့ပါလာရင်းနေပဲခရစ်စတန်ရောရကူကျူးသားနေတဲ့ခန္ဓာတကူရမ်မစ်သူရဲ့ရှိသမျှအာအင်လေးနဲ့ပဲဒက်ဖန်မိုးတော့ကျူးသားခဲ့ရမယ် game number 2မှာလဲ red giants အနိုင်ရရှိနေပဲဂျာကာတာမှာကျင်းပမဲ့ challenge finals ကိုတော့ဒိုက်ရိုက်တက်လန်းသွားခဲ့ပြီလည်းဖြစ်ပါတယ်